Okay အားလုံးပဲမင်္ဂလာပါ Adobe Village page မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ share သူအောင်ပါအဲ့တော့ကျွန်တော်ဒီနေ့သင်ပေးဖို့အလှည့်ကြတာကတော့အခုကျွန်တော်ဖွင့်ထားတဲ့mobile photo editing application တစ်ခုဖြစ်တယ်ပေါ့နော်ကျွန်တော်ဒီ Snapseed ဆိုတဲ့ application တွေပဲဖြစ်ပါတယ်အဲ့တော့ဒီ application မှာကျွန်တော်ဒီနေ့ဘာသင်ပေးသွားမှာလဲဆိုလို့ရှိရင်ဒါကျွန်တော်တို့ mobile နဲ့ရိုက်ခဲ့တာပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ gear နဲ့ပေါ့နော် camera နဲ့ကျွန်တော်တို့မှာရှိတဲ့camera နဲ့ရိုက်ခဲ့တဲ့ပုံတွေပဲဖြစ်ဖြစ်ဒီလိုမျိုးကျွန်တော် mobile နဲ့မှာဒီ Snapseed ထဲမှာ editing လုပ်တဲ့အချိန်မှာเนาะဒီ portrait ပုံတွေကိုဒါ editing လုပ်တဲ့အချိန်မှာသိရမယ့်အချက်ကလေးတွေအသုံးပြုသင့်တဲ့ tools တွေနဲ့ပတ်သက်ပြီးတော့ဒါသင်ပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော် portrait ဆိုတာဘာလဲဆိုလို့ရှိရင်ကျွန်တော် portrait လို့ပြောလိုက်တာ ਨੇ ဒါလူရဲ့မျက်နှာပါလာပြီဟုတ်ပြီเนาะအဲ့တော့ဒါအရေးကြီးတယ်landscape ပုံတွေကိုယ်နဲ့ပဲဆိုင်တယ်ဘယ်သူမှအားနာစရာမလိုပေါ့နော်ကျွန်တော်တို့ဒီ landscape ပုံတွေရှူခင်းတွေတောတောင်တန်းတွေကိုပဲရိုက်တဲ့ပုံဖြစ်တဲ့အတွက်ကြောင့်မလို့ဒါပုံကောင်းသည်ဆိုသည်ဆိုတာကိုဒီဘယ်သူမျက်နှာမှာတိတ်ပြီးတော့အားနာစရာလည်းမလိုဘူးကြည့်စရာလည်းမလိုဘူးเนาะကိုယ့်ရဲ့ပုံမကောင်းခဲ့ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့ထားပါစူးနဲ့လွဲတာပြိုင်ပွဲမှာကျွန်တော်စူးမရတာတွေပြီးကျွန်တော်တို့ဒါ Facebook မှာဗလိန်ခံရတာတွေကျွန်တော်တော့ပဲကျွန်တော်ရှိတယ်မျိုးเนาะဒါပေမဲ့ကျွန်တော်တို့ girlfriend ကိုပဲဖြစ်ဖြစ် crush ကိုပဲဖြစ်ဖြစ်ဒါမှမဟုတ်ယောက်ျားလေးတငယ်ချင်းပဲဖြစ်ဖြစ်ကိုယ့်ရဲ့ main လေးတငယ်ချင်းကိုပဲဖြစ်ဖြစ်ပေါ့เนาะဒီလိုမျိုးကျွန်တော်တို့ portrait ပုံလေးတွေရိုက်ပေးပြီးဒါမှမဟုတ်ကျွန်တော် business ကိစ္စပဲဖြစ်ဖြစ်ပေါ့เนาะဒါရိုက်ပေးပြီးဆိုလို့ရှိရင်လူရဲ့မျက်နှာဖြစ်တော့အတွက်ကြောင့်မလို့ဒါလှခြင်းမလှခြင်းဒီအရန်ကိုအရေးကြီးပါဟုတ်ပြီเนาะအဲ့တော့ကျွန်တော်သေချာလေးလုပ်တင်တယ်တကယ်ဆိုလို့ရှိရင်ဒါကွန်ပျူတာမှာလုပ်တာပိုအဆင်ပြေပါเนาะ Photoshop နဲ့ကျွမ်းကျင်ရင်အသုံးပြုပြီးတော့အချင်းပေးပြီးတော့ photo editing လုပ်တာပိုအဆင်ပြေတယ်တကယ်လို့မှလူချင်းမင်းကဒီလိုမျိုးကျွန်တော်တို့ portrait ပုံတွေနဲ့ပတ်သက်ပြီးတော့ကွန်ပျူတာမရှိခဲ့ဘူးဖုန်းလေးနဲ့ပဲဆိုလို့ရှိရင်လေဒါကျွန်တော် editing လုပ်လို့မရဘူးလို့ပြောတာမဟုတ်ဘူးเนาะရပါတယ်အဲ့တော့ကျွန်တော်ဒီနေ့ရှင်းပြမယ်အကြောင်းအရာလေးတွေကိုဒါသိရဆိုလို့သိသွားပြီဆိုလို့ရှိရင် portrait ကိုဒါ editing လုပ်တဲ့အချိန်မှာ mobile နဲ့ပေါ့เนาะဒါတော်တော်ကြီးကိုအဆင်ပြေမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်ပြောနေတာကြာတယ်ပေါ့နော်အတူတူစပြီးတော့ let's get started ပေါ့နော်အတူတူစလိုက်မယ် Okay အဲ့တော့ကျွန်တော်ဒီမှာ tools တွေဝင်ပြီဆိုလို့ရှိရင်ကျွန်တော်ဒီနေ့အဓိကရှင်းပြပေးမယ်အကြောင်းအရာဒီ portrait ဆိုတဲ့ tools လေးနဲ့နောက်တစ်ခုကကျွန်တော်ဒီမှာ head pose ဆိုတဲ့ tools တွေနှစ်ခုကိုဒါအဓိကထားပြီးတော့သင်ပေးသွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီအရင်ဆုံးဒီမှာ portrait ဆိုတဲ့ tools လေးတွေကိုဝင်လိုက်မယ်အဲ့လိုဝင်လိုက်လို့ရှိရင်ကျွန်တော်ဘာတွေ့ရလဲဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ icon လေးဒီပေါ့ညာဘက်နားမှာဝင်ထားပြီးသားဖြစ်နေတယ်အဲ့တော့သူဒီဘာကိုပြောရလဲဆိုလို့ရှိရင်ဒါကျွန်တော် preset တွေကိုပြောတာပေါ့နော်ဒါပေမဲ့ဒီ preset တွေကတခြား preset တွေအတွက်အသုံးပြုလို့မရဘူးလားဆိုတော့ဒါ portrait ပုံတွေအတွက်ပဲပို့ပြီးအဆင်ပြေဘာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီအပေါ်မှာမြင်နေရတဲ့အတိုင်းပဲ face spotlight ဆိုတဲ့မျက်နှာကိုပဲအဓိကထားပြီးတော့ဒါ preset တွေဒီပြောင်းလဲနေတယ်နော်အဲ့တော့ကျွန်တော်ပြောရမျက်စိတွေမှာမရှင်းသေးဘူးဒါအတူတူကြည့်လိုက်အောင်နော်အခုဆိုလို့ရှိရင်ကျွန်တော်ဒီဒါနန်းဆိုပြီးပြောင်းတဲ့အချိန်မှာဘာဖြစ်သွားလဲပုံဒီမူရင်းအခြေအနေတိုင်းပြန်ဖြစ်သွားတယ်အဲ့တော့ကျွန်တော်မျက်နှာဒီဘလို့အခြေအနေဖြစ်သွားလဲပေါ့နော်နည်းနည်းမဲသွားဆိုတာဒါသူ့ရဲ့မူရင်းပုံရှိတဲ့အခြေအနေတစ်ခုအဲ့တော့ကျွန်တော်ကဒီမှာ spotlight 1ကိုဖြောင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံမှာရှိနေတဲ့လူရဲ့မျက်နှာဒီနည်းနည်းလေးလဲနေတာကိုတွေ့ရမယ်ဒီလိုပဲကျွန်တော်တို့ဒီ spotlight 2ကျွန်တော်ဒီမှာ smooth 1 smooth 2 eyes 1 eyes 2ဒီကောင်ကြောင့်မျက်လုံး effect ပေါ့နော်အဲ့တော့ဒီကောင်ကြောင့် smooth ဖြစ်မယ်ဟာskin ကို smooth ဖြစ်မယ်ဒီ spot 1 spot 2ကကြတော့ကျွန်တော်တို့မျက်နှာကိုပဲ lighting ပေးလိုက်တဲ့ပုံစံမျိုးပေါ့နော်ကျွန်တော်တို့ဒီ dodging လုပ်လိုက်တဲ့ပုံစံမျိုးဟုတ်ပြီနော်ဒီ smooth ကကြတော့ဒါ skin နဲ့ပတ်သက်ပြီးတော့ပြောင်းတာနောက်တစ်ခုကကြတော့ eyes 1 eyes 2ကကြတော့ဒါကျွန်တော်တို့မျက်လုံးနဲ့ပတ်သက်ပြီးတော့ပြောင်းတာပေါ့နော်နောက်တစ်ခုဖြစ်တဲ့ကျွန်တော်ဒီ combo 1 combo 2ကလည်းဒီဘေးနားမှာရှိတဲ့အယောင်လေးတွေနဲ့မျက်နှာအယောင်လေးတွေကိုပြောင်းတာဒီကောင်ကြီးဆိုလို့ရှိရင်တော့ဒါတော်တော်ကြီးရောမျက်နှာကြီးကလင်းသွားတယ်ပေါ့နော်ကျွန်တော်ရဲ့အမြင်နဲ့ perspective နဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ကြိုက်လားဆိုလို့ရှိရင်တော့မကြိုက်ဘူးเนาะဒါထားရတော့ကိုလိုရဲဒီလိုမျိုးမျက်နှာကြီးကလုံးဝရိုးပဲ lighting ချင်းနေမကောင်းခဲ့တဲ့ချင်းနေတခုမှအရင်မဲခဲ့ဆိုလို့ရှိရင်လည်းဒီကောင်လေးကိုကျွန်တော်အသုံးပြုလို့ရတယ်ဟုတ်ပြီเนาะဒါကျွန်တော်တို့ရဲ့ preset တွေဒီ preset တွေဒီ portrait photography Snapseed တွေမှာအသုံးများတဲ့ preset တွေဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာအလဲတစ်ခုကိုဝင်ကြည့်မယ်ဆိုလို့ရှိရင်ဘာရှိလဲဆိုလို့ရှိရင် face spotlight နဲ့ skin smoothing နဲ့ eye clarity ဆိုပြီးတော့ကျွန်တော်ရှိရအောင်နော်အဲ့တော့ဒီကောင်လေးတွေပြောင်းလဲသွားတာကိုကျွန်တော်အနီးကပ်မြင်ရဖို့အတွက်လက်နှစ်ဖက်နဲ့ zoom ဆွဲပြီးကြည့်လိုက်မယ်ကြည့်ပြီးရင်ကျွန်တော်ဒီမှာဒီအပေါ်က face spotlight လေးကိုကျွန်တော်ကညာဘက်ကိုတိုးပေးမယ်ဆိုလို့ရှိရင်ဘာဖြစ်သွားတော့ကျွန်တော်ပုံဒီမှာမူရင်းရှိတဲ့ပုံဒါအခုကျွန်တော် face spotlight ကိုအပေါ်မှာမြင်ရတဲ့အတိုင်းပဲတရားရကန်တော့ဖြစ်တင်ထားတဲ့ပုံအဲ့တော့ဘာတွေပြောင်းလဲသွားတော့ကျွန်တော်မျက်နှာရည်ဒီလုံးဝယူဖြူလာတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီလောက်လိုခဲ့ဆိုလို့ရှိရင်တော့လာသုံးလို့ရတယ်ဒါပေမဲ့အခုချိန်နေမှာဆိုလို့ရှိရင်အဲ့လောက်ကြီးလိုလားဆိုလို့ရှိရင်လူချင်းမျိုးတကယ်ကျွန်တော် bro တင်တယ်အဲ့လောက်ကြီးမလိုပါဘူးဟုတ်ပြီနော်ဒါကျွန်တော်သိစေချင်လို့
ရှင်းပြပါနော်အဲ့တော့ဒီအခြေအနေမှာဆိုလို့ရှိရင်ထားလိုက်ပါ maybe ကျွန်တော်1670တခုကိုကျွန်တော်ထားလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုကကြတော့ skin smoothing ကကြတော့ကျွန်တော်ဒီကောင်ညာဘက်တိုးလိုက်မယ်ဆိုလို့ရှိရင်ပုံဒီပါဖြစ်သွားအောင် skin ကြီးဒီခုကျွန်တော်မြင်နေရတယ်လို့ပဲချောမွေ့ထွက်သွားမှာကိုမြင်ရမှာဖြစ်ပါတယ်အဲ့တော့တကယ်လို့မမြင်သေးဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်ဘယ်ဘက်ကိုပြန်တိုးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ဒီပုံမှာမူရင်းရှိနေတဲ့ blemishes တွေဒီပြန်ပေါ်လာမှာဖြစ်ပါတယ်ဒါကကျွန်တော် skin smoothing နဲ့ပတ်သက်ပြီးဟုတ်ပြီနော်အဲ့တော့နောက်တစ်ခုကကြောက် eye clarity ရဲ့ eye clarity ကကြောက်ကျွန်တော်ဘာလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကဘယ်ဘက်ကိုတိုးလိုက်မယ်ဆိုရင်ဒါကျွန်တော်မူရင်းရှိတဲ့အခြေအနေဟုတ်ပြီနော်တကယ်လို့ကျွန်တော်ကညာဘက်ကို slider bar ကိုတိုးလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့မျက်လုံးဒီပို့ပြီးတော့ clarity များလာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ clarity ဆိုတဲ့သဘောတရားဘာပြောရလဲဆိုလို့ရှိရင်ကျွန်တော် sharpness လို့ပုံစံမျိုးပဲပေါ့နော်သူ့ရဲ့ဒီ pixel ရဲ့ညာဘက်အစွန်းနဲ့ဘယ်ဘက်အစွန်းကိုကျွန်တော်ဒီမဲတဲ့နေရာကိုပိုမဲတယ်ဖြူတဲ့နေရာကိုပိုဖြူအောင်လုပ်ပြီးတော့ contrast လို့သဘောတရားမျိုးပဲဒါပေမဲ့ contrast ကကြတော့ကျွန်တော်တို့ shadow highlight mid tone တုံးပဲအလုပ်လုပ်တာဒီ clarity ကကြတော့ကျွန်တော်တို့ဒီ shadow ပုံမှာလည်းအလုံးမလုပ်ဘူး mid tone ပုံမှာလည်းအလုံးမလုပ်ဘူးကျွန်တော်တို့ ကျွန်တော်တို့ shadow ပုံမှာလည်းအလုံးမလုပ်ဘူး highlight ပုံမှာလည်းအလုံးမလုပ်ဘူးသူက mid tone ပုံမှာပဲအလုပ်လုပ်တဲ့အတွက်ကြောင့်မလို့ contrast လို့ကျွန်တော်တို့ slider bar ကိုအများကြီးဆွဲလိုက်မယ်ဆိုလို့ရှိရင်တခြားຢာတွေပါပျက်စီးသွားတာမျိုးမရှိဘူး clarity ကကြတော့သူ့ကိုကျွန်တော်တို့အများကြီးသုံးလို့ရှိရင်လည်းကြစ်လေး feeling မျိုးပဲပို့ပေးပေါ့နော်အဲ့တော့ကိုဒီမျက်လုံးကိုလိုမျိုးfake effect ပေါ့နော်လိုမျိုးအကြည့်ဟာစူးရှနေမျက်လုံးတစ်ခုကိုပဲ sharpness ကောင်းတဲ့ပုံစံမျိုးဖြစ်ကျွန်တော်တို့ကမြင်စေချင်တယ်ဆိုလို့ရှိရင်အခုလိုမျိုးကျွန်တော်တို့ကလာပြီးသုံးလို့ရတယ်ဒါကကျွန်တော်ဒီပုံထဲမှာသုံးလို့ရတဲ့အခြေအနေဟုတ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီဘယ်ဘက်မှာဆိုလို့ရှိရင်ဘာရှိလဲဆိုလို့ရှိရင်ကျွန်တော်မျက်နှာကိုကျွန်တော်ဘယ်လောက်ထိလင်းမှာဒီနန်းထားလိုက်မယ်ဆိုလို့ရှိရင်ဘာထူးခြားမှုမရှိဘူးနောက်တစ်ခုကကျွန်တော်ဒီမှာ pole ပေါ့နော် pole ဆိုလို့ရှိရင်ဒါနည်းနည်းပြောင်းရမယ် fair နည်းနည်းပြောင်းမယ် medium နည်းနည်းမဲသွားမယ်ပေါ့နော်ပြီးနောက်တစ်ခုကကြတော့ကျွန်တော်ဒီမှာတက်ကကြတော့ဒါတော်တော်ကြီးကိုမဲပုံစံဖြစ်သွားလိမ့်မယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ before နဲ့ after ကိုကြည့်မယ်ဆိုလို့ရှိရင်အခုလိုလာပြီးကြည့်လို့ရတယ်ဒါပေမဲ့အခုလိုချင်တဲ့မျိုးကြီးဟာကောင်းလားဆိုတော့မကောင်းကျွန်တော်ပြခဲ့တာနည်းနည်းလေးညားနေပါနော်ဟုတ်ပြီဒီမှာကျွန်တော်နည်းနည်းလောက်လေးပြန် short လိုက်Okay ကျွန်တော်ဒီအခြေအနေကိုပဲယူထားလိုက်ပါတော့။ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ before after ကိုတကယ်လို့ preset လေးတွေကိုမကြိုက်ဘူးဆိုလို့ရှိရင်လည်းဒီမှာကျွန်တော်လာပြီးတော့ချိန်နေရ။အဲ့တော့ကျွန်တော်ဒီ preset လေးကိုပဲယူထားလိုက်မယ်။ဒီကောင်လေးကကျွန်တော်ကြည့်ရတာအရန် effect သုံးထားတဲ့ပုံစံမျိုးမပေါက်ဘူးเนาะ။အဲ့တော့ဟုတ်ပြီကျွန်တော်ဒီ tool ကိုသိစေချင်တာသူကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒါ portrait tool ဟုတ်ပြီเนาะ။အဲ့တော့နောက်တစ်ခုဖြစ်တဲ့ဒီညာဘက်က head pose ကကြတော့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီဟာခေါင်းပါတဲ့ပုံတွေပဲအလုပ်လုပ်တယ်အဲ့တော့ကျွန်တော်တို့ဒီ portrait ပုံတွေအလုပ်လုပ်တယ်ဘာဖြစ်လို့ခေါင်းပါတဲ့ပုံတွေပဲအလုပ်လုပ်တာလဲဆိုလို့ရှိရင်သူ့ရဲ့ tools ရဲ့နာမည်ကသူ့ရဲ့ tool ရဲ့နာမည်က head pose ဆိုပြီးဖြစ်နေလို့ခေါင်းရဲ့ position ပေါ့နော်ခေါင်းရဲ့ position ကိုကျွန်တော်တို့ကဒီ Snapseed ထဲမှာ artificial intelligence ဆိုတဲ့အလိုလျောက်တည်တဲ့သူ့နောက်ွယ်ကဒီ application အလုပ်လုပ်ပုံနဲ့အခုလိုမျိုးကျွန်တော်တို့က 3D လို့နော်ဟုတ်လားဆိုလို့ရှိရင်ကျွန်တော်မေးပြမယ်ပေါ့နော်ဒီ application က 3D လို့မျိုးအလုပ်လုပ်လားဆိုလို့ရှိရင်ဒီမှာ model ကလုပ်တယ်ပေါ့နော်ဟုတ်ပြီနော်ဒါဆိုလို့ရှိရင်လူကြီးမျိုးတို့တကယ်ကျွန်တော်သဘောပေါက်မှလည်းတူပဲသူကခေါင်းပေါ်မှာပဲအလုပ်လုပ်တာဟုတ်ပြီနော်အဲ့တော့ကျွန်တော်ကအပေါ်ကိုဒါကျွန်တော်လက်တစ်ဖက်နဲ့ဆွဲနေနော်အပေါ်ကိုဆွဲလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ maze လေးတွေမော့လာမယ်ပြီးရင်ကျွန်တော်အောက်ကိုဆွဲလိုက်မယ်ဆိုလို့ရှိရင် maze လေးတွေခေါင်းလေးတွေငုံသွားမယ်ပြီးရင်ကျွန်တော်ဘယ်ဘက်ကိုဆွဲလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ခေါင်းကြီးကျွန်တော်ဘယ်ဘက်ကိုရောက်သွားမယ်ညာဘက်ကိုဆွဲလိုက်မယ်ဆိုလို့ရှိရင်သူ့ရဲ့နှလုံးတွေညာဘက်ကိုရောက်လာတယ်အဲ့တော့ကျွန်တော်ဘယ်လောက်ထိဆွဲကြည့်လို့ရအောင်အခုထိကျွန်တော်ဆွဲလို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးဆွဲလိုက်တဲ့ဆိုလို့ရှိရင်ကျွန်တော်ဘယ်ဘက်မှာဒီ space လေးတွေဒါပေါ်လာမှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့ဆွဲလို့မရတော့ဟုတ်ပြီနော်အဲ့တော့ဘယ်လောက်ထိသူကမျက်စာပြက်နေလဲမျက်စာပြက်တယ်လို့ခေါ်မလားမျက်စောင်းထိုးနေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကြည့်မယ်ဆိုလို့ရှိရင် before after ဒါလုံးဝ head pose effect မသုံးရသေးတဲ့ပုံ head pose သုံးပြီးရဲ့ပုံပေါ့နော်ဟုတ်ပြီနော်ကြည့်လို့ကောင်းလားဆိုတော့ဒီပုံမှာကြည့်လို့မကောင်းဒါပေမဲ့ကျွန်တော်ပြန်ဖြတ်မှဖြစ်တဲ့အတွက်ကြောင့်မလို့လူကြီးမင်းတို့တကယ်ကျွန်တော်မျက်စိနဲ့မြင်ရအောင်ကျွန်တော်ဒီသုံးပြခြင်းဖြစ်ပါတယ်အဲ့တော့ကိုဒီမှားခဲ့တဲ့ခေါင်းနဲ့ပတ်သက်ပြီးတော့ composition တွေဓာတ်ပုံတွေကျွန်တော်ရိုက်ခဲမိနေမယ်ဒီလိုမျိုးကျွန်တော်ရိုက်ခဲလို့ရှိရင်အခုကျွန်တော်အသုံးပြုလို့မို့အလွယ်တကူလာပြီးအသုံးပြုလို့ရပါတယ်โอเคအဲ့တော့ကျွန်တော်ဒီဘယ်ဘက်မှာရှိတဲ့ slider bar လေးနဲ့ပတ်သက်ပြီးနည်းနည်းတော့တွားကြည့်အောင်နော်ဒီ pupil site ကကြောက်တာတချို့ပုံတွေမှာအလုပ်လုပ်တယ်ပေါ့နော်သူကဘာလဲဆိုလို့ရှိရင်ကျွန်တော်မျက်လုံးနဲ့ပတ်သက်ပြီးတော့ဒီအထက်ကမျက်စံချင်းကျယ်ကိုသူကကစားလို့ရတယ်နောက်တစ်ခုကကြောက် smile ပြုံးပါလားဟုတ်ပြီနော်ဒါကျွန်တော်တို့ဘယ်ထဲကအရာနဲ့တူလဲဆိုလို့ရှိရင်ကျွန်တော်ခဏခဏပြောခဲ့လို့ပဲ
Snapseed ဒီကျွန်တော် Photoshop ဘာရှင်းအသေးလေးလိုမျိုးအလုပ်လုပ်တဲ့ပုံစံလိုမျိုးပေါ့နော်ဖြစ်တဲ့အတွက်ကြောင့်မလို့ဒါ Photoshop ထဲမှာရှိတဲ့အတိုင်းပဲ Photoshop ထဲမှာဆိုလို့ရှိရင်လူရဲ့မျက်နှာနဲ့ပတ်သက်ပြီးအကုန်ပြင်လို့ရရဲဒါဘာမှပြင်လာလဲဆိုလို့ရှိရင် liquify ထဲမှာပြင်လို့ရပါတယ်ဒါတည့်ရတူတဲ့ရှင်းရှိတယ်ပေါ့နော်ဟုတ်ပြီနော်အဲ့တော့ liquify နဲ့ပုံစံနဲ့တူတူပဲအခုဆိုလို့ရှိရင်ကျွန်တော်ဒီမှာ focal length နဲ့ပတ်သက်ပြီးတော့လဲဒီမှာလာပြီးတော့ကစားလို့ရတယ်ပြုံးမှလားဒီမှာလာပြီးတော့အမျိုးမျိုးကစားလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်မူရင်းပုံကိုထိခိုက်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီပြန်ပြီးတော့နောက်ကိုပြန်ဆုပ်လိုက်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲကျွန်တော်ဘာရှင်းပြခြင်းတာလဲဆိုလို့ရှိရင်ကျွန်တော် portrait photography မှာဒီကျွန်တော်ရဲ့ head pose နဲ့ portrait tool တွေကိုဘယ်လိုမျိုးအသုံးပြုပြီးတော့ပုံတွေကိုပြင်လို့ရတယ်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြခြင်းတဲ့အတွက်ကြောင့်မလို့ဒီနေ့ tutorial video လေးကိုပြုလုပ်ခြင်းဖြစ်ပါတယ်နောက်တစ်ခုကတကယ်လို့ web chat နဲ့တင်းတိတ်တွေမှဲ့ကြောက်တွေနဲ့ပါလာလို့ရှိရင်လည်းကျွန်တော်ဒီမှာ healing brush tool ကိုလည်းဒီ portrait photography မှာအသုံးပြုလို့ရတယ်ကိုယ့်ရဲ့ပုံ portrait ပုံဆိုလို့ရှိရင်ပေါ့နော်နောက်တစ်ခုက skin တွေကိုဒီမှာ smooth ဖြစ်စေချင်တယ်ဆိုလို့ရှိရင်လည်းဒီ glamour glow လေးကိုလည်းထပ်ပြီးတော့ဒါအသုံးပြုလို့ရတယ်မျက်နှာကိုပဲကျွန်တော်တက်ရောက်စေချင်တယ်ဆိုလို့ရှိရင် view edit ထဲမှာ masking ကို brush နဲ့ပြန်ပြီးတော့ချဲလိုက်ပေါ့ဟုတ်ပြီနော် okay အဲ့တော့အားလုံးပဲဒီနေ့ tutorial video လေးကိုကြိုက်နေတတ်မယ်လို့ထင်ပါတယ်တကယ်လို့ကြိုက်နေတတ်တယ်ဒီပညာရပ်တွေနဲ့ပတ်သက်ပြီးတော့နောက်ထပ်သင်ကျင်သေးတယ်ဆိုလို့ရှိရင်လည်းကျွန်တော်အားပေးတဲ့အနေနဲ့ရောဒီဗီဒီယိုလေးကို like and share လုပ်သွားပေးပါနောက်တစ်ခုကကျွန်တော် YouTube channel လေးကိုလည်း subscribe notify လုပ်ထားပေးပါအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့ထပ်တွေ့ရအောင်အားလုံးပဲအဆင်ပြေပါသေးကိုယ့်ရဲ့ portrait ပုံတွေကို mobile application ဖြစ်တဲ့ Snapseed ထဲမှာဒီနေ့ကျွန်တော်ပြောတဲ့ tool တွေအသုံးပြုပြီးတော့ပုံကောင်းကောင်းတွေကိုပိုင်ဆိုင်နိုင်ပါစေ good luck see you